11 Media Group ဝန်ထမ်းမိသားစုမှာတကြံတွင်းကာလတတရနေ့အလှူတော်အဖြစ်တန်ဃာတော်ရဲ့နေ့စဉ်စွမ်းနဲ့စွမ်းဟင်းကိစ္စအခက်ခဲမရှိရအောင်စွမ်းဆန်အဆရှိတဲ့လူရန်ပေါ်ရာတွေကိုရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်မြို့တဲကာကြီးပေါင်းခါခွေရက်ကွက်ရှိစန္ဒကူပရိဒတ်စာတင်တိုက်မှာစက္ကပ်လူရန်ခဲ့ပါတယ်1384ခုဦးတကူလာစုပ်တရက်တကြံအကျက်နေ2022ခုနှစ်ဧပြီလ16ရက်နေ့မှာ11 Media Group ဝန်ထမ်းမိသားစုကရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်မြို့တဲကာကြီးအပေါင်းခါခွေရက်ကွက်ရှိစန္ဒကူပရိဒတ်စာတင်တိုက်မှာသတင်းသုံးတော်မူကြတဲ့စာချစာတင်တန်ဃာတော်အရှင်သူမြတ်တို့အတွက်စံစီစာကြက်သွန်ကြက်ဥကလပဲငရုတ်တီငါတက်တာပုံရည်ကြီးအစရှိတဲ့လူရန်ပွဲရအဖျားဖျားတို့ကိုစက္ကပ်လူရန်ခဲ့တာဖြစ်ပါတယ်အဆိုပါလူရမ်းမှုနဲ့ပတ်သက်ပြီးအင်းစိန်စန္ဒကူပရဟိတစာတင်တိုက်ဆရာတော်မှအနုမောဒနာတရားချီးမြှင့်ခဲ့ပါတယ်1383ခုနှောင်းတကူလာဇန်14ရက်2022ခုနှစ်ဧပြီလ14ရက်နေ့တုန်းကလေ11 Media Group ဝန်ထမ်းမိသားစုကရန်ကုန်တိုင်းဒေသကြီးရွှေပြည်သာမြို့နယ်ဘုံရှိကုန်းကျေးရွာရှိခေမာတိတ်ထီမင်းကျောင်းတိုက်စာတင်တိုက်မှာသတင်းသုံးတော်မူကြတဲ့စာချစာတင်အရှင်သူမြတ်တို့အတွက်စံစီစာချက်သွန်ချက်ဥကလပဲငရုတ်တီငါတက်တာပုံရည်ကြီးအစရှိတဲ့လူရန်ပေါ်ရအဖျားဖျားတို့ကိုစက္ကပ်လူရန်ခဲ့ပါတယ်။ဒါအပြင်1383ခုတကူးလာပြည့်တကြံအကျက်နေ့2022ခုနှစ်ဧပြီလ15ရက်နေ့မှာလဲ11 Media Group ဝန်ထမ်းမိသားစုကရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်ပလဲမြို့တဲမြတ်တီရာရက်ကွက်ရှိဇေတဝန်ဓမ္မယုံကျောင်းတိုက်မှာသတင်းသုံးတော်မူကြတဲ့စာချစာတင်အရှင်သူမြတ်တို့အတွက်စံစီစာချက်သွန်ချက်ဥကလပဲငရုတ်တီငါတက်တာပုံရည်ကြီးအစရှိတဲ့လူရန်ပေါ်ရအဖျားဖျားတို့ကိုစက္ကပ်လူရန်ခဲ့တာဖြစ်ပါတယ်။တကြံတွင်းကာလမှာတန်ဃာတော်တွေရဲ့စံကိစ္စအခက်ခဲမရှိစေဖို့အတွက် 11 Media Group ဝန်ထမ်းမိသားစုမှစာချစာတင်အလုပ်ခွင်မှာပျော်မွေ့တော်မူကြတဲ့တန်ဃာတော်တွေကိုလက်လန်းမိသလောက်ဆက်သွယ်လျှောက်ထားပြီးစွမ်းနဲ့စွမ်းဟင်းကိစ္စအဆင်ပြေစေဖို့အတွက်စွမ်းဆန်တော်အစရှိတဲ့လူရန်ပေါ်ရအဖျားဖျားတို့ကိုနေ့စဉ်စက္ကပ်လူရန်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။လဲပဲမီဒီယာကဝန်ထမ်းမိသားစုကနေ့စဉ်နေ့တိုင်းဝါရင်းကာလမှာဝါဆိုသင်္ကန်းနေ့စွမ်းနဲ့ကထိန်လူတော်တို့ကိုပြုလုပ်လူရန်ခဲ့တဲ့အပြင်တကြံကာလမှာလည်းစွမ်းဆန်အစရှိတဲ့လူရန်ပေါ်ရတွေကိုနေ့စဉ်စက္ကပ်လူရန်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။